င်းသံကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဗီဒီယိုကလပ်စီစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရရှင်။ဗီဒီယိုကလပ်စီစဉ်ဟာဆိုရင်တော့တပတ်အတွင်းမှာထွက်ရှိမဲ့မြန်မာဗီဒီယိုစကားတွေကမှစကားကောင်းချက်ကိုရွေးချယ်ပြီးတော့စုစည်းတင်ဆက်ပေးနေရပဲဖြစ်ပါရရှင်။ဒီတစ်ပတ်မှာတော်တာပထမအောင်ဆုံးရွေးချယ်ပေးခြင်းတဲ့ဗီဒီယိုစကားလေးကတော့တရုတ်ဆောင်အောင်မင်းခန်အေးမြတ်သူနဲ့နေဆန်းတို့အဓိကပါဝင်တရုတ်ဆောင်ထားပြီးတော့လူမညာရှင်ပေါင်းများစွာပါဝင်အားဖြစ်ထားတဲ့အပြော့ဆွဲဖိုက်တာဆိုတဲ့ဗီဒီယိုစကားလေးပဲဖြစ်ပါတယ်။ဒီစကားကိုတော့ Director Orata ကဖဏိယိုက်ကူထားတာပဲဖြစ်ပါတယ်ရှင်။ဒီစကားမှာတရုတ်ဆောင်တွေကဘယ်လိုမျိုးပုံစံမျိုးနဲ့တရုတ်ဆောင်ထားကြမလဲဆိုတာကိုတော့တော်တော်နဲ့တူကြည့်လိုက်ကြရအောင်နော်။ပြစ်လိုက်မှာနော်ပြစ်လိုက်မယ်လို့ဆိုဒီဇလန်းမှာတော့သူရဆိုတဲ့ကောင်လေးသူကကနွဲကလေးနေတဲ့သူဘာဟင်းအဲ့ဒီနှစ်ကောင်ကလေမင်းကိုမနေ့ကအချောက်အချောက်ဆိုပြီးစနေတာငါမြင်တယ်သူကမင်းအချောက်မဟုတ်ဘူးဆိုတာသိကြရင်လေငါအချောက်မဟုတ်ဘူးကွာဆိုပြီးတော့ပြေးထိုးကာမနေ့ကဟိကဒါပေမဲ့မိုးဆိုတဲ့ကောင်မလေးကိုတော့စိတ်ဝင်စားခဲ့ပါတယ်ကြီးစားတာဒီလောက်အင်တာနက်ကိဖက်ဆုပ်ကကြီးတဲ့မှာမင်းတို့မိခေကလည်းရေးချက်ကလည်းပေးနေ1500နဲ့ရော928နဲ့အော်တိုကျချက်တာပါပြောဒီမှာ1500လည်းစိတ်ဝင်စားဘူး1500လည်းစိတ်ဝင်စားဘူးတနေ့လုံအားက3600ရောက်ပဲစိတ်ဝင်မိုးကမင်းကလေးဖြစ်ပေမဲ့တော်တော်လတ်လတ်နဲ့ယောက်ျားလေးဆန်သူမိုးကဖခင်နဲ့အတူနေထိုင်သူအဲ့တော့ဒီအခြေမပြတ်ပဲတိုးတက်အောင်လုပ်နိုင်မယ်ရိုးသားကြိုးစားတဲ့တာမန်လူငယ်တယောက်ဆိုရင်ဘယ်နဲ့လဲမိုးဖခင်နဲ့သူရဖခင်ကတငယ်ချင်းတွေမကြကြဲနော်ဟာလို့မပြောနဲ့လုံးဝလည်းမကြည့်နဲ့ဆောင်ဘယ်တော့မငိုဘူးယောက်ျားလေးဟာယောက်ျားရောတုံးတော့တော့ပြေတော့ဒီကနေ့ကဘာလုပ်နေကြရလဲသူ့ဗလာကြီးနဲ့ယောက်ျားပြပြသားဆိုတော်လေးကြည့်လို့ကောင်းပသူတို့နှစ်ဦးကိုသဘောတူထားတဲ့သူဟုတ်လေဒီထိုင်ရတယ်ခင်ဗျခင်ဗျကျွန်တော်တော့လောက်နေတာအဲ့တော့ဟောအဲ့ယောက်ျားဖြစ်ပြီးရောင်းရတာနဲ့လာရောင်းနဲ့ရှင်လေးကိုစားလိုက်သူကလည်းဒီတော့မှာပြောင်းဖြစ်တာမိုးနဲ့သူရတော့လက်ထပ်ပြီးတဲ့အခါမှာတော့ဘာတွေဆက်ဖြစ်မလဲဆိုတာကတော့တင်ဂေတာဗီဒီယိုထုတ်လို့ရေးကထုတ်လို့ဖြန့်ချိပေးတော့မှာပဲဖြစ်ပါတယ်ကောသူရဖလာစီတော့တမဲအပြော့ဇွဲတော့အပြော့ဇွဲပဲကိုကွာကြီးဒါပေမဲ့ကြုတ်သားကလေအပြော့ဇွဲဖိုက်တာဗျာအပြော့ဇွဲဖိုက်တာအခုတော်တာထပ်မံရွေးချယ်ပေးခြင်းတဲ့ဗီဒီယိုဆက်ကားလေးကတော့တရုတ်ဆောင်ဖြုံးဝေဆိုသွန်ဆန်းတဲ့လူမညာရှင်မများစွာပါဝင်အားဖြစ်ထားတဲ့လီဒီခောက်ဆွဲဆိုတဲ့ဗီဒီယိုဆက်ကားလေးပဲဖြစ်ပါတယ်။ဒီဆက်ကားလေးကတော့ Director ရာဇဝင်းကိုကဖဏိယိုက်ကူထားတာပဲဖြစ်ပါတယ်ရှင်။ကြည့်ဒါဆိုရင်ဒီဆက်ကားမှာတရုတ်ဆောင်တွေကဘယ်လိုပုံစံမျိုးနဲ့တရုတ်ဆောင်ထားကြမလဲဆိုတာကိုတော့တော်တာနဲ့တူတူကြည့်လိုက်ကြရအောင်နော်။ဟာအဲ့ဒါဆိုတနည်းတော့ရှိတယ်ခင်ဗျ။မင်းအခုချိန်တန်းကပြည့်ရော်လေးတွေပဲကြော်ထား။စစ်ဘော်လေးတွေဝယ်စုဒီဇလန်းမှာတော့စာရေးဆရာလေးသူကဥလေးဖြစ်သူနဲ့အတူနေတဲ့သူမောင်လေးမမကိုချစ်တယ်ဟုတ်လေမောင်ရလေစက်ကောင်ကရမ်းမဲ့အောင်မြတ်ဖို့ပြောတာမဟုတ်ဘူးသူကဒီနေ့ရှင်းမှာရှစ်ဆန်းဘောင်လေးဘောင်ချစ်တာမောင်ရလေမောင်လေးပဲမောက်ကြလေမောင်ချစ်တယ်ဆိုဟိုဟာလေဘလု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 ချစ်ချစ်ပြပြတာဒါမှမင်းကလေးပြီးပေါ့တည့်ရမြဲလောက်စဉ်းစားပြီးမှချစ်ပြရမယ်မင်းဆိုတဲ့ကောင်မလေးသူမကအတော်နဲ့နေတဲ့သူကြော်လေးရဲ့အဲ့ဒီစပိန်ဝင်ဟာရီမေဘယ်စပိန်လေးလို့ပြောကြော်လေးကောက်ကြည့်လိုက်စမ်းပါ10 minutes ဟာရီမေဘယ်လောက်ကြော်လေးမမိစေရအောင်လက်စတက်တော့ရှင်တို့တူကြီးမြောက်ကကျမရှီရငွေညှစ်ချင်တာကိုဘယ်လောက်ပေးနိုင်လဲတခါတည်းပေးခဲ့လောက်ဝရရမပတ်စံရှာလို့ရတယ်ကွာမင်းဟိုကရှာလို့မရဘူးဟဲ့ဖဲရလေအချစ်လေမဲမင်းနဲ့ဆာရေးဆရာတို့တကယ်ပဲချစ်သူတွေဖြစ်သွားကြမလားဆိုတာကတော့အောင်တရဖူဗီဒီယိုထုတ်လို့ရေးကထုတ်လို့ဖြန့်ချိပေးတော့မှာပဲဖြစ်ပါတယ်။ဒီနေ့တော်မလားနဲ့နော်။ဟဲ့ဒီနေ့ကငါနဲ့ဒီနေ့ကပစ္စည်းတွေမှန်တယ်များကျောက်ပစ္စည်းတွေစီပဲ။အော်အဆောငါလည်းပါပေါ့။ဟောညွန်လုံးတို့ငါပြရေမုန်းတဲ့သွေးတော်ရှိတဲ့ညီမပါဘူး။သူသဘောကျနေရလေ။ကျမကို။ဟောတကယ်တကယ်ကြတော့လေကျွန်တော်အတင်းအဓမ္မနောက်ကနေလိုက်ကြိုက်နေတာဒီနေ့ကသူကျမကဟုတ်လေရှင်ရို့ဟုတ်တယ်ဘယ်တော့လဲကြောင်းနေရသူများကအပေါင်ပစ္စည်းပေးနိုင်တယ်ရှင်ကဘာပစ္စည်းပေးနိုင်လဲဟဲ့သွားမမင်းနဲ့သူ့မှာပေါင်စရာလည်းဘာမှမရှိဘူးပြီးတော့
ู่อปองท้าไม่ห่าเลยงาไม่รู้จริงอ๋อนี่ซ้ำอ่ะเสียบาปองมาหมดเลยฉันเอาปองมาฮะเสียดิ้งนะตัวยักษ์จอเลยเอามาไปเลยจอเลยแต่แป๊บเดียวสิจม่าลีจม่าเจ็บเธอไม่ลาวโอ้ดูมาลีนี่ก็ขอทำมาละจอลีขอลามาหน้าบูหน้าบูเสียขอทำไม่รู้เปล่าล่ะทีจะเข้าชื่อของขอล่ะจม่าชื่อแล้วไปโทรใครสายเสียบ่ะแล้วไปโทรได้มั้ยล่ะเค้าเนี่ยเลยเดี๋ยวพลิเอ้าๆๆอะไรบาดีขอเลยไม่ติดเลยไม่ติดกูจีพ้ายอย่าไปดูแหละเฮ้อภัยအခုတော်ရနာဆိုရေးချက်ပြခြင်းတဲ့ဗီဒီယိုဆက်ကားလေးကတော့တရုတ်ဆောင်ကျော်စောဟိန်ဇပေမိုအယိုင်းမင်းရဲမင်းပန်စုရှင်တို့အဓိကပါဝင်တရုတ်ဆောင်ထားတဲ့ရင်ကွဲဘလူးဆိုတဲ့ဗီဒီယိုဆက်ကားပဲဖြစ်ပါတယ်ဒီဆက်ကားကိုတော့ဒါရိုက်တာတတ်တန်လူကရိုက်ကူးပုံပေါ်ထားတာပဲဖြစ်ပါတယ်ရှင်ဒီဆက်ကားကတော့ဇကြန်းကားတကားဖြစ်ပါတယ်ရှင်ကြတာဆိုရင်ဒီဆက်ကားမှာတရုတ်ဆောင်တွေကဘလူးပုံစံမျိုးနဲ့တရုတ်ဆောင်ထားကြမလဲဆိုတာကိုတော့တော်ရန်တူတူကြည့်လိုက်ကြရအောင်နော်အစ်ကျောင်းနဲ့ဝေးဒီဆက်လမ်းမှာတော့မြနှင်းစီဆိုတဲ့မင်းကလေးသူမကပန်းလှရွာသူလေမင်းတို့လေးမိမာနေကြညာနှင်းစီတို့မိသားစုလေးကအဲ့ဒီရွာမှာအေးချမ်းစွာနေထိုင်ကြပါဗျပန်းလာရွာကိုစက်ကြီးအမြဲကောက်နေတဲ့တပုံကညာနှင်းစီကိုမြစ်တာတောင်းဝင်ခဲ့ပါဗျကြားတယ်နော်တပန်းစောင့်ပြီးတော့မှမပေးဘူးဆိုရင်ကျွန်တော်တို့ရွာတကြီးကိုခိုင်းတော့ဖြစ်ပါတယ်ကိုယ်အထင်ရှိတော့ခိုင်းခေါ်ရတော့ညတော့ငါတို့ဘာမှမလုပ်ရဘူးဆက်ပြီးသွားရရှင်သိသားစေချင်ညာနှင်းစီကတော့သူ့ကိုစိတ်မဝင်စားခဲ့ပါဘူးဘလောက်ထိမြင့်မြတ်လို့ချစ်ခဲ့လဲဆိုတာဘာညမလေးတက်တက်တက်နောက်စိတ်သက်စိတ်ကပါဒီရှင့်ကိုမုန်းနေဦးမှာဆိုရှင်မြင့်မြတ်နဲ့အဲ့ဒီတပုံပုံမှာညီမလေးတယောက်ရှိခဲ့ပါတယ်ဒီနေရာမှာထိုင်ပြီးတော့တန်းလာနေလို့သူကကိုယ်စီရောက်လာမှာမဟုတ်တာတိတ်ချောတိတ်လာတဲ့ညာနှင်းစီရဲ့အနာမှာအနေရည်တွေအများများလာပါတယ်ညာနှင်းစီကိုမေးလိုက်ပါတော့ဆိုတဲ့စကားကိုမင်းပြောမလို့မဟုတ်လားညာနှင်းစီကိုတရွာထဲနေကုကူကြီးဆိုတဲ့သူကလည်းစိတ်ဝင်စားခဲ့ပါတယ်ဒီတိုက်တဲ့နေရာဖို့မင်းကကပတ်ဆုံးလိုက်စားပြီးတက်ဘင်္ဂနာမှာအသက်ရှင်နေရရှိရို့တွေ့သူစားရှင်လုံးချင်တိုင်းလုံးလို့ရမယ်ရုပ်တရုံမဟုတ်ဘူးအဲ့ဒါရှင်နေနေမှတ်အိမ်ပြန်ပို့ပေးပါဆိုတဲ့တောင်းဆိုညာနှင်းစီနဲ့တပုံဘူကြီးတို့ဘာတွေဆက်ဖြစ်မလဲဆိုတာကတော့ရှယ်လေးဗီဒီယိုထုတ်လို့ရေးကထုတ်လို့ဖြန့်ချီပေးသွားမှာပဲဖြစ်ပါတယ်ဒီဒီဘက်မှာတော်ရရွေးချယ်တင်ဆက်ပေးခဲ့တဲ့ဆက်ကားလေးတွေကိုကြည့်ရှုပြီးတော့ပရိသတ်ကြီးကလည်းသဘောကျနှိမ့်ဆိုင်မယ်လို့မျှော်လင့်မိပါတယ်ရှင်ပရိသတ်များရှင်တော်ရရဲ့ဗီဒီယိုကတ်လာစီစဉ်အောင်ဆိုရင်တော့အပတ်စဉ်တင်ရင်းနေတဲ့ဗုဒ္ဓတွေမှာရေကူးတင်ဆက်ပေးနေတာဖြစ်တဲ့အတွက်ဆက်မကြည့်ရှုပါလို့ဖိတ်ခေါ်နေတဲ့ဒီဘက်ရဲ့ဗီဒီယိုကတ်လာစီစဉ်ကနေပြီးတော့နှုတ်ဆက်လိုက်ပါတယ်ရှင်ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးရှင်လန်းချမ်းမြေကြပါစေရှင်